ငယ်လိုများကိလေသာမပါဘူးပြောစဉ်ပြောတဲ့လူကိုပြောနေရတာပြုစဉ်ပြုတဲ့လူကိုပြုနေရတာနေတဲ့နေတိုင်းကမလွဲဘူးမလွဲစရာဖြစ်တယ်လို့သူနေနေရတာတွေးနေရတာကိလေသာမပါဘဲနဲ့ပြောနေပြုနေကြတယ်ကိလေသာရတာဒါရီကဘာဖြစ်လဲတကယ်တော့ကိလေသာမပါတာဖြစ်တဲ့အတွက်အကြီးရည်ဖြစ်နေတဲ့ခါတော့သူကနေတဲ့ခါမှာကာယနဲ့လည်းနေပဲဝေဒီနဲ့လည်းနေပဲမတော်နဲ့လည်းဒါဆိုဝေဒီနဲ့နေတာဘာသာကာယနဲ့နေတာကံတာမနနဲ့နေတာကတော့အာစီဝါဘာသာကံတာအာစီဝါဘာသာကံတာအာစီဝါမှာဘုဘာတိလို့မဟုတ်သေးဘူးဘာလို့ဒီဘာသာကံတာအာစီဝါမှာစကားပြောတယ်ပြုံးလို့ရနေတယ်စကားပြောတာပြုတ်ကနေထိုင်တာကံမြောက်သွားသိချင်းပါလို့အောင်လေကိလေသာနဲ့ပြောလိုက်ပြုတ်လိုက်အဲ့ဒီကိလေသာပါတဲ့ပြောပြုတ်နေဆိုချင်းအဲ့ဒီအပြောကလည်းကံမြောက်သွားပြီအဲ့ဒီအပြုတ်ကလည်းကံမြောက်သွားပြီမဟုတ်လားကိုင်းကအဲ့ဒီအနေအပြအလည်းပဲကံမြောက်သွားပြီအဲ့ဒီကိလေသာကမပါနေကိလေသာမပါဘူးဆိုရင်ပြောတာလည်းပဲကာယဝိညာဉ်ပြောတာလည်းဝိညာဉ်လောက်ပဲပြုတာလည်းကာယဝိညာဉ်လောက်ပဲနေတာလည်းပဲတော်ဝိညာဉ်လာဖြစ်ပါဘောအဲ့ဒီကအဲ့ဒီနေရမှန်းနေဒီနေရမှန်းတဲ့ခါကျတော့ဒီလိုမှန်မှန်နေသရှိလာတဲ့ခါကျတော့ဟောအဲ့လိုမှန်မှန်နေသရှိတာကိုမှတ်ပြီးပြီးကလားဟာဟိုမှန်မှန်မကန်နေတဲ့ဟာတွေကိုဒီနေ့အဖြစ်မှန်မှန်နေသရှိလာတဲ့ခါကျတော့မှန်မှန်ကန်နေတာဖြစ်မှန်မှန်ပြောတာရှိလာတဲ့ခါကျတော့မှန်မှန်ကန်ပြောတာဖြစ်ဖြစ်မမှန်ပြုတာရှိရလို့နေလည်းကြောက်မမှန်ကံပြုတာတွေကိုပြည့်ပြည့်ပါတယ်အဲမမှန်ကံပြောတာတွေပြုတာတွေနေတာတွေကိုအပြည့်မြင်လာပြီဆိုရင်အဲ့ဒါဘာလို့မြင်လာလို့လဲကိုကံနေကိုပြုတာအကုသိုလ်ကံလည်းမမှန်ကံကာမကုသိုလ်ကံလည်းမမှန်ကံဝိပါကုသိုလ်ကံနဲ့ပြောပြနေကြလည်းမမှန်ကံဟောကံအဝိပါကုသိုလ်ကံနဲ့ပြောပြနေကြလည်းမမှန်ကံကာမကုသိုလ်ကံအကုသိုလ်ကံနဲ့ပြောပြနေကြလည်းမမှန်ဘူးလို့ပြောတာဟောအဲ့ဒါတွေကဟုတ်တယ်တကယ်တော့အဲ့ဒီမဟုတ်တာတွေကပဲတို့ကိုပတ်ပြီးတို့ကိုမွေးနေတာအဲ့လိုမြင်လာတဲ့ခါကျဟာဒီလိုတို့ပတ်နေတို့မွေးနေတဲ့ဟာတွေကဖြစ်တော့တို့တို့အပြောပြုတ်နေပြီပြောပါလားရင်းနှီးတာတွေမသိဘူးတာမန်တကယ်မှန်တာလေးနဲ့တိုင်ပြောပြုတ်နေတယ်အပြောပြုတ်နေတဲ့အလေးအနေပြီးတော့ပေါက်လာတာခဏပြောရဲအမှန်ကန်နဲ့ပြောပြုတ်နေတဲ့အပြည့်နာတာအော်အဲ့ခါကျဒီလာပါဦးတက်လာတော့သူပြောအတီးဒီလာပါဦးတက်လာဒီဒီလာဆိုတော့သမောဇာသမကမ္မတသမာဇီဝကလေးပါပဲသမောဇာသမကမ္မတသမာဇီဝကိုအတီးဒီလာမေဟာတော့လို့မေးတယ်သိပြီကြာခုသတိဒါနာမှာဇောနာတဲမှာလားဘယ်ထဲမှာလားမသိဘူးအဲ့ဒါနဲ့ဆက်တဲ့အစားတစ်ခုတည်းပါအတီးဒီလာဆိုတော့ဘာလို့ခေါ်တော့ဒီလာပြောတာဒီလိုပြောနေတာတကယ်တော့ငါးပါးဒီလာလည်းအတီးဒီလာမဟုတ်သေးဘူးစီပါတိလာလေအတိတိလာမဟုတ်ဘူး။ကိုကတိလာ၊ဆေပါတိလာတွေကလည်းအတိတိလာမဟုတ်ဘူး။ပါဠိမောက္ခနာမရတိလာအတိတိလာ။အာသူဘယ်ထောက်ထားနေရသူပြောတယ်အတိ။တကယ်တော့ပါဠိမောက္ခနာမရတိလာကအတိတိလာဖြစ်ရင်ဒီအတိတိလာရမှာတော့တာပါ။အတိတိလာရှိမှအတိစိတ်ဓာတ်ဖြစ်။အတိစိတ်ဓာတ်ဖြစ်မှအတိပညာဖြစ်။အတိပညာရဲ့အတိတိလာရဲ့အတိစိတ်ဓာတ်ရဲ့သုံးခုဖြစ်မှအမှတ်ဖြစ်မှ။အဲ့လိုဆိုရင်ဆိုရဲဆိုလို့ရှိရင်ဥဒ္ဒခာကျောင်းမှာရေဆိုတော့တက်ခွန်နဲ့နေရှိတယ်။ဆိုတော့တော့ဖြစ်ပြီ။သူဘာတိမကတော့လာဒီလာကိုသောက်ကြည့်လို့လား။အဲ့ဒါလိုပြောရမှာပေါ့ဗျာ။ကျမ်းပြရဲ့ဖြစ်ရှင်။ဒီသောတော်ဝံဖြစ်တဲ့ဥဒ္ဒခာဒီကျောင်းမှာရေဘယ်လိုလုပ်ပြီးတော့ဘုံကြီးမဟုတ်ဘူး။ဘာလို့မတတ်ဘူး။ဘယ်လိုလုပ်ကြ။ညလည်းဒီမင်းသားပါ။တော့ဖြစ်တာ။အဲ့လိုပေါ့နော်သူလုပ်ချင်တာလုပ်ပါမယ်။လုပ်လို့ပြင်တယ်။ဘယ်မှာဘာလို့မတတ်ဘူးဒီကလုံးချုံပါ့။အဲ့လိုမျိုးလို့မလုံးချုပ်ပေမဲ့သူ့လည်းပဲသူ့မိသူ့ဖားနဲ့သူ့ဆရာသူ့သမားတွေကလည်းပဲသူ့ဘိုးဘွယ်ဘုရားနေရာတွေကလည်းသူ့သုံးသိမ့်ပါပေါ့အဲ့လိုပဲဒါဘုရားမဟုတ်တဲ့ဟာတွေကိုမဟုတ်ဘူးသူပြောလို့လူတွေတော်တယ်ပေါ့သူတော့ငယ်တော့အလေးလေးရနေတယ်ခင်ဗျာတော့ဒီလိုပလီပလာတွေနဲ့ခုနကံမြောက်လောက်တဲ့အကုသိုလ်ကံမြောက်လောက်တဲ့ဒီသားတွေပါတဲ့အပြောပြနေတယ်အဲကာမကုသိုလ်ကံမြောက်လောက်တဲ့အကိလေသာပါတဲ့အပြောပြုနေနေဒီဘကုသကအာယဘကုသကမြောက်လောက်တဲ့
ကိလေသာပါတယ်အပြောပြနေသည်ဒါရီကသူကနေပြောလွတ်ပြီးနေတာအဲ့ဒီဘုန်းကြီးအနေနဲ့ပြောဆိုဆုံးပါဘူးလားအဲ့လိုလွတ်ပြီးနေပြီလို့ဆိုရမှာကြာခုနပြောသလိုပဲဒါရီရဲ့အဖြစ်တွေတောင်းပါအကုသိုလ်ကံတော့ကာမကုသိုလ်ကံတော့ယူပါကုသိုလ်ကံတော့အယူပါကုသိုလ်ကံတွေအဖြစ်တွေတောင်းသွားမြင်ပြီးတော့နေတော့သူကသူ့ရဲ့သီလသူ့ရဲ့အပြောဟာဒါအဓိသီလဝါစာဝစီကဖြစ်ခဲ့တာအဓိသီလမြောက်တဲ့ဝစီအဓိသီလမြောက်တဲ့ကာယအဓိသီလမြောက်တဲ့မနောဖြစ်တာအာဇီဝဖြစ်တယ်။ဘာဖြစ်နေလဲခင်ဗျာ။ तू အဲ့ဒီအဓိသီလမြောက်ပြီလို့ဆိုတော့ तू ဒါကိုပွားပြီလို့ဆိုလို့ရှိရင်အဓိစိတ်တာဖြစ်တယ်။ဒီဒီစိတ်တာကိုပွားမှများတဲ့အခါကျတော့ဟော तू ဒီပိတာဖြစ်တယ်။ဒီတော့ကိုဒီမဂ္ဂင်ရှိပါတဲ့ကအပြိယခန္ဓာသမားရဲ့ခန္ဓာပြင်းရဲ့ခန္ဓာဒီမဂ္ဂင်တော့ကိုသူ့ပေါက်တာတွေဖြစ်တယ်ခင်ဗျာ။သူလည်းအပြိယဖြစ်ပါတာပေါ့လို့ပြောအောင်အဲ့တော့တန်းနေပြန်ရသည်ဒီကနေ့ဟာမလုပ်ကောင်းဘူးမလုပ်ကောင်းဘူးလို့ဆိုရဟာပြတ်ပြီကိုကိုယ်လည်းသိုံများတော့ဘူးညလည်းဒါမလုပ်ကောင်းဘူးမလုပ်ကောင်းလို့ဒီလိုတော့မလူပါတော့ဘူးလားသူကမလုပ်ကောင်းလို့ဘယ်လိုစကားမပြောတော့ဘူးလားပြောပါလားအဲဒီလိုတော့ဝဒီကံအဲသူ့စရိုက်ဝဒီကံလည်းမပြောအောင်လို့ပြောရဲဟုတ်လားကာမကုသိုလ်ဝဒီကံလည်းမပြောအောင်လို့ပြောရဲကျိုးတော့ဘယ်လိုပြောမှန်တာပြောပေါ့ဥမာတို့ကသုံးစားကြမယ်အဒီကမှထိုင်ကြမယ်ဒါဒီလိုပြောတယ်ဒါဆိုရင်ပြောစင်ပြောထိုက်တယ်တကယ်ပြောရမယ်အကြောင်းရှိနေတာလည်းပြောတာပုဒ်ရအောင်ပြောတာအဲ့ဒါလည်းပြူတာလည်းပဲအစိုးရတော့ဒီစပွဲကြီးသိမ်းလိုက်မယ်အဒီမိုက်တွေကိုတခါတစ်ခါပြလိုက်မယ်ဒါရီကကိုလက်နဲ့လုံနေရတာပဲပုဒ်ရအောင်လုံနေမှမဟုတ်ဒီမိုက်တွေကလည်းရှင်းတော့အောင်ပြောပါတော့ဒီလိုပဲဒီနေ့ရှုပ်တာကိုပြောပြပါမယ်။အဲ့လိုပေါ့။ခုကာယလုံးတင်တာကိုလုံးတယ်။ခုနကိလေသာအပူတွေနဲ့တခါတဲ့ဒီမှတ်ချက်တွေထားပြီးတော့လုံးတာပါ။အဲ့လိုမျိုးလို့ဆိုတော့ဟောဒါအဓိပ္ပာယ်ဖြစ်တာ။အဲ့လိုပဲကိုယ့်ရဲ့မျက်နှာနေမြင်တာလည်းဘသူတွေကနေပြီးတော့ကြီးတာလာအောင်တမျက်နှာပြလိုက်လို့ကြီးကြီးလေးလို့ပဲပြောလို့။ဘသူတွေတော့ပြတဲ့ခါတဲ့ဘုံမုံနေတဲ့ဆိုတဲ့အကြောင်းပြလိုက်အောင်ဖြစ်တယ်။ဘုံမုံကြီးနဲ့လည်းပြောကြတာ။ပါရကျတာပါပဲတကယ်သူရှိတဲ့အတိုင်းပါလေတာကိုမျက်နှာနဲ့ထားတယ်လေအကိုရဲ့အပြုကိုလည်းပြုလို့လေကိုပြောဆိုပြောဆိုသူရှိတိုင်းပါလေတာကိုပြောဆိုပြုနေချင်တာဖြစ်တယ်ပဲတော့ဆိုတော့ဒါကြီးကကောင်းတယ်ဟာတူတယ်ကိုရဲ့ကြီးရဲ့လူပြောက်စီကိုကိုယ်ငယ်တဲ့လူပြောက်ဖြစ်တဲ့အတွက်သူ့ဝေယောစာလေးဟာလူ့ဘူးကြီးတိုင်းပါလေတဲ့ကိုကိုကဘူးကြီးရာဟာခန္ဓာဘဝပါဖြစ်တယ်ဖြစ်တယ်အပလီဗလာဒီတဲ့ဥပါဒဏ်ကိုဆွဲပြီးပါ။ဘောဒါတော့လူကြီးလုပ်တဲ့သူကိုအဲဒီလိုတရားဝင်လို့အခုဒီကဘုရားပဲတိုက်ချစ်နေတာ။ဒီလိုက်တာ။အဲဒီလိုမျိုးလူကြီးတဲ့အတွက်လူကြီးလုပ်တဲ့သူကလူကြီးလုပ်တာပေါ့။ကိုလိုငယ်တဲ့သူတွေစားတဲ့ပုံတို့ပေါ်လို့ပုံလုံးတယ်။သူပို့ပြီးတော့အလုပ်ဖြစ်ခွေးရတာ။သူလုပ်တာ။အလုပ်နိုင်တဲ့ငါလုပ်တတ်တဲ့အရာ။ဟောအဲဒီလိုမျိုးလူဖြစ်ပြီဆိုရင်ဒါတော့ဖြင့်တော့ပုံကောင်းပါလေ။အဲ့လိုအမှန်ကန်ဖြစ်တဲ့ဒီကိုယ့်ရဲ့ကာယယက်တိချက်၊ဝစီယက်တိချက်၊မနောယက်တိချက်တွေကိုယက်တိပါလို့ခေါ်တယ်။ကာယယက်တိချက်ကကာယတိလား၊ဝစီယက်တိချက်ကအာတာ၊ဝစီတိလား။မနောယက်တိချက်ကအာရှိဝတိလားလို့ခေါ်တယ်။အဲ့ဒီဒီလားရဲ့အတိတိလား။ကျောင်းရှင်တော့လောကတိလားတဲ့ဒီကနေ့ဒီလားဖြစ်နေတယ်။လောကသီလနဲ့မြတ်တဲ့သီလဖြစ်တယ်အဓိပ္ပာယ်လောကသီလဆိုတာကတော့လူကြည့်ကောင်းအောင်လုပ်တာလို့အဲဒီလူကြောက်ရလို့လုပ်တာလို့အဲဒီလူကိုချစ်ကြည့်တယ်လို့လုပ်တာလို့ခေါ်ရတော့ဒါလောကသီလလို့ခေါ်တာ။ဒါကတော့သီလပဲ။အဲလို့ဆိုတော့ဒီအဓိပ္ပာယ်ပေါ်ကိုရောက်စေနိုင်တဲ့သီလကိုကြည့်ကြပါလား။အဓိပ္ပာယ်ပေါ်ကိုရောက်စေနိုင်တဲ့သီလကိုမပြီးပဲနဲ့တော့မဲ့ရဲ့ပပောင်းကိုကြားပါဒီလားနေပဲဝင်ရမှာဒီလားအပေါက်ကမဝင်နိုင်ရင်မဲ့ကင်ဘောပြန်တော့မသွားဘူး။အာဒီညာကြီးပေးနေနေတယ်။ဘာသမားဒီကြီးရတယ်ဆိုဆိုမဝင်နိုင်ဘူး။ဒီလားနေပဲစတဲ့။ဒီလားနေစတဲ့တယ်ဆိုတာဒီလားကိုဘယ်လုံးပြောင်။ဒီလားကိုကိုကိုယ်တိုင်ကရှင်းဘွားတွေဖြစ်တယ်လို့ထင်နေပေတယ်။ကိုကိုယ်တိုင်ကနောက်ဘွားကဖြစ်နောက်ဘွားတွေကလည်းဖြစ်ခဲ့တယ်လို့ထင်နေပေတယ်။ဒါတော့ငါအချင်းတွေပဲဒီမှာပါ။တကယ်အဟုတ်ဖြစ်တယ်လို့ဆိုတော့မသိဘူးပုံပုံတို့ပြောတာဒီလိုပဲဆိုတော့မသိတဲ့ဟာကိုဘာတေကိုလည်းမခေါ်ဘူးကို
ูลุลุเดะขามาหน้าเบลุงอ่ะลุเดะขาจาวที่ลุผิดตาลุผมเนี่ยหน้าหนาวสวยไปลุผิดออกกันแล้วก็จะคู่ด้วยผิดตาถ้าลุไล่กับเราอยู่เนี่ยมาแล้วเราผิดผิดมาเลยโดยเฉพาะมีพี่น้องกว่าลุอยู่สิเนี่ยไอ้ตัวมันมีนี้ดอกอ่ะซะลงอ่ะเหรอเอชื่อนี่นอกนี่มีนี่ผิดหาอูมาเส้นกูก็เนี่ยลุโอ้ไอ้ลูกเต็งกูอ่ะเนี่ยลุยังไงเดี๋ยวเราลุกหันลุกหันอะไรกันจ้ะที่ลุกกันลุกกันเช่นอาจารย์ฉันเคยมีมีอะไรกันที่อันยังยังลุกไอ้ลูกอันยังซีซีเนี่ยลุกได้สิครับไอ้ที่อ่ะที่ที่เราเจอละกว่าคุณผู้ชมไอ้ที่ที่เราเจอเนี่ยที่ได้ละกว่าไหมที่ได้ผมชอบมาเลยที่ที่เรายิ่งไหลที่ที่ที่สิแล้วที่เป็นอ่ะยิ่งไหลไปเลยพูดในผู้ดีเช่นพูดในผู้ดีเช่นไหลไปเลยนะจ๊ะที่ที่ว่าเนี่ยไปดีกว่าซาละตอละเนี่ยยောက်ตาคือว่าตีละเลยตีละฤดูยินแม่ลาไปใช่ตัวนี้ใช่มั้ยสมาธิฤาณีก็ยินแม่ลาไปไอ้สมาธิฤาก็ไอ้สมาธิฤายินแม่ลาไปไอ้ปัญญาฤายินแม่ลาไปตีละก็ตีละไอ้โหลမျိုးโหลဖြစ်တယ်အဲตีละဘဝနေပြီးတော့ပဲဒီအရိယာဖြစ်ကုန်တယ်ဗျာตีละဘဝနေတက်တဲ့အခါမှာတက်လက်မခက်ပါဘူးအယူဆုံးအရှင်းဆုံးဖြောင်းတာဖြစ်လိုက်ပါတယ်ပြောအဲ့ဒါကိုသိတာတယ်လို့ပြောဘယ်လိုသိတာလဲလို့ပြောရှင်ဟုတ်တရားရတဲ့သူကယူတယ်ဆိုရဲပြောဘယ်လိုယူတဲ့သူတွေရတာတော့လို့ပြောရှင်ဟုတ်ပဲဘုရားကြီးဖြစ်ချင်တာလို့ပဲဒါလူပုဒ်ရာလောင်းရာကြီးတွေဖြစ်ချင်တာလို့လဝဲရကြီးလက်ရကြီးဖြစ်ချင်တာလို့လည်းအပလီပလာဆန်းတဲ့လူများတကယ်ဟုတ်ကို तू ဟာလောကကိုပြေးပြေးယူပြုပြုစုစုလုံးလုံးကြိုင်နေလို့လှုပ်လာတဲ့ခါမှာအကြောင်းအကျိုးကြီးကြီးအချက်လက်ရှိရှိလေးတွေလုံးသားကနေထုတ်တဲ့ကလေးဟာရှိတယ်။ဒီတရားကိုပြောလိုက်လို့ရှိတယ်။အဲ့ဒါကိုတွေ့ရတယ်ဆိုလို့ပြောပုံမှာပြောကြတော့ကိုဒါမှမဟုတ်ရင်တော့ဖြစ်နေတယ်။သူတို့ကတိတိတရားနာနေတဲ့အချက်ရှိဘူး။ကျေရတ်ရူနာနေတဲ့ပါတော့လောမရှိရဘူး။ဘယ်သူစာဥဖရာ။သူပြောမှန်းစင်တော့စာဥဖရာကနတ်တရားကျိုးပြီးပါတာ။အဲလိုနာလျက်သားနဲ့ဘာဖြစ်လို့ဒီဒီပေါ်ကိုကြောက်လဲ။သူရဲ့ပဂတိယူသားမှုနဲ့ပေါက်ဆိုင်။ပဂတိယူသားမှုနဲ့မပေါက်ဆိုင်ရဘူးဆိုရင်ဒီပဂရီယူသားမှုမရှိဘူးလို့ပြောရှင်။တော့ဘာတော့ဖတ်တာဘာတော့နားတာ။ရဘူးလို့ပြော။အဲ့တော့တရားရတာရဲ့ပြင်မအကြောင်းအရောပဂရီယူသား။ပဂရီယူသားမှုကဘာနဲ့နီးတယ်လဲလို့ပြောရှင်။အတိတ်ကတော့တော်ပြီ။အတိတ်ကအစ်တော်မဟုတ်ဘူးပဂရီယူသားရဲ့။အဲ့ပဂရီတီလာနဲ့အတော်အတိတ်တီလာနဲ့အတော်နီးတယ်ဆိုတာအတိတ်တီလာနဲ့ပဂရီယူသားမှုနဲ့ဘယ်လိုပတ်သက်တယ်လဲဆိုပဂရီယူသားတော့ဟိုကထောက်တရားထောက်အဆတ်အဲ့လိုမျိုးလုပ်တာတကယ်လုံးတင်လုံးထက်တဲ့အကြောင်းချက်ပြီးပါလာလို့ကြည်လာတော့ဒါအမှန်တရားပဲအဲ့ဒီအမှန်တရားကိုကြည့်ပြီးတော့အဲ့ဒီအမှန်တရားသိပြီးတော့ဒုဒ္ဒကိတ္တဒီတတ်ထေကတဲ့သူကတကယ်လေဒီအတိတိကတရားဖြစ်တဲ့တရားလေးကိုပြောလိုက်တော့ဒုနာနဲ့စိန်တော့စိန်တော့ဆိုတော့ဒီတိလာဘောလောက်တော့ဆိုတော့ဗာလေးကတော့တက်လာဒီတိလာဘောလောက်ကိုတက်ပြီးစိန်တယ်ဒီတိလာဘောတက်လာပြီအဓိစိတ်တာဟုတ်တက်တာအဓိစိတ်တာဆိုတာဒီကိလေသာပြည့်ရင်ပြည့်တယ်ကောင်းရင်ကောင်းတဲ့ကောင်းပြောင်းအလုပ်ပဲဆိုရအောင်သမမပါရမှာဟုတ်ဒီကိလေသာပြည့်ဖို့ဒီကိုဦးတည်နေတယ်ဦးတည်နေတယ်ဆိုရင်အဲ့ဒီဦးတည်အောင်ပဲဒါဒီအဲသမာဓိဘောသတိဘောသမသမသမစတိဘောဒီကိလေသာတွေခါရတာအဲ့ဒါနေချက်လင်းလို့ဘယ်လိုတွေများဖြစ်တုံးသူ့ရဲ့ဒီကိလေသာပြည့်ရင်ဒီဘဝမှာအပြည့်အစုံကိုပြေးပြေးတော့ပြေးတော့တာကိုမန်ဆန်ကိုပြောတာဒါကိုအဒီစိတ်ကတဲ့ကတော့သမာဓိပဲသမာဓိပဲအဲ့တော့အဲ့ဒီသမာဓိရည်ရဲ့သမာဓိရည်ရဲ့သမာဝါယမရဲ့ဥစ္စာသီလမရှိဘယ်လိုလုပ်ပြီးတော့သူလုံးလို့ရပါဒါအဒီသီလဖြစ်တဲ့သီလရှိနေမှအဒီစိတ်ကဖြစ်တဲ့သမာဝါယမသမာဓိနဲ့သမာသမာဓိဖြစ်တယ်အဲ့လိုမျိုးလို့အတွေ့အော်တွေကအတော်ကြီးကိုကောင်းပါပြီအတွေ့အော်ကောင်းပါပြီဆိုတော့တွေးတာတွေများလာလို့ရှိရင်ပင်မတွေးတာလောက်ကိုပြရမှာပေါ့တွေးတာကနေပြီးတော့အရှိန်အဟုန်နဲ့ဆက်ပြီးကြတယ်ပိုပြီးတော့ရိုက်ချက်ဒါအပြင်ကြီးနေပေါ့လား
ဒီဘိညာဉ်တွေပေါက်လာပြီးသားရစီတော့ပြန်ဆက်ပြီးတော့ပန်းကားလိုက်ပြီ။ဟောဒါစင်တော့ဘယ်ကြီးချက်ကိုဒီပေါက်တော့လားလို့ပြော။ဒါယူသားမှုဟာတော့တော့ချင်းလို့ပြော။ဒါယူသားမှုကအရင်ကနေလို့ဖြစ်တာ။မယူသားဘူးလို့ဆိုတာကဘလူဘလာအတိတ်ကြီးတာမယူသား။ဘလူဘလာအတိတ်ကြီးတယ်ဆိုတာနတ်ကြီးရဲ့ဘလောက်ကြီးရှိတယ်။ငါနတ်သားတွေဖြစ်အောင်နဲ့ဒီနေ့ဖြစ်အောင်ဘလူဘလာမြေကြီးရဘလောက်ကြီးရှိတယ်မြေဦးရဘလူကြောက်ချာကောင်းတာဘလူကြီးတယ်ဟုတ်လားပြောစင်တော့ဘလူမသိရလဲမဟုတ်ဘူးလေမဆန်ဆန်လာဆုံးတဲ့စကားတွေဘလူဘလာအဲအဲ့လိုမျိုးဘလူဘလာတွေကိုမယုံကြည်ရဘူးလို့တော့ပြောလို့မဖြစ်ဘူးလို့ပြောရုံတော်မှတေးဦးမဖို့ပေးပါစေတေးဦးမဖို့တာမပြီးဝဲတာအဲ့လိုမျိုးလို့မပြီးဝဲပဲနဲ့ဒါနေပြီလို့ဆိုလို့ရှိရင်တော့အဲ့ဒီလားတက်ကိုတက်တော့ပါလို့ပြောဒါကြောင့်မလို့ဒါဘောပါလို့ရောဥိလတာရောဝိသမတာရောအကြောင်းတင်တဲ့အချိန်မှာတရားကြီးလည်းဟောနေကြတာပေါ့အကြောင်းတင်တဲ့အချိန်မှာတရားကြီးဟောတဲ့အခါမှာရှိတယ်အထူးတရားကြီးဆိုတာတဲ့လူကြီးအဓိပ္ပာယ်ကောတက်တာပေါ့အဓိပ္ပာယ်ကောတက်ဖို့အတွက်ချင်းချင်းလန်းလေးကိုချင်းချပေးတတ်ကြပါစေပြောတကယ်လို့ဉာဏ်ရှိဘဝတွေနောက်ဘဝတွေသွားပြနေတာပေါ့။အဲရှိဘဝတွေနောက်ဘဝတွေလို့ယုတ်သမားတွေနတ်သမားတွေရဲ့ဖြစ်တာတွေလို့ပြက်တာတွေလို့သုံးရှိတာတွေလို့သုံးရှိတာတွေလို့ခေါ်တယ်။သွားပြနေတာတော့အာရကတာတွေကိုသွားပြနေတာ။ဟော။ဒါလို့ပြီးပလာနေတယ်။ကောင်းတယ်။အဲလို့ဆိုရင်ဒီလိုဒီကလာပါတက်လို့ပြ။အာရကတာတွေကိုခေါင်းထဲမှာလက်ခံထားကြမြ။အဲဒီအာရကတာတွေအတိုင်းပဲသွားနေပြီးတော့သူ့ရဲ့ဌာနတိလာပါဝါတာတွေကိုလုံးဆောင်ပြတာပေါ့။เออดีทีละบ่มามาเนี่ยไอ้ตัวตู้ยุ่งยุ่งนี่ป่ะสิไอ้หลูမျိုးหลูกูตีดาบ่ถูกแต่ที่อัพยากตะหลูพี่อ่ะเมียวเมษาดิหลูพี่อ่ะเมียวขึ้นแต่หานี่แหละจริงกูเนี่ยอเปียวดิอปิวดิอดีดิขึ้นแต่ฉะนั้นดิละบ่เอาการลงงานลงเสียขึ้นแต่กันนี่ตัวอะไรเนี่ยเนาะไม่รู้มั้ยไม่รู้ไม่เอากูๆๆกูว่าผู้จัดการบริษัทชื่อหลูပြောมั้ยสิกูกูอ่ะกูชื่อหลูลงมั้ยสิအဲ့ကိုရဲ့ဘုံနောက်ကဘုံနောက်ရှိလို့မို့လို့တွေးမယ်တောမယ်မျက်နှာပြမယ်ဆိုရင်ယူယူလေးကကဲဟုတ်တယ်တိုက်ထားလိုက်တာပြာတတို့လေးပဲဖြစ်ဖြစ်ကြပါအဲ့ဒီလိုလေးသာပြပြီလို့ဆိုချင်တော့အဲ့ဒီသူဟာတော့ရှင်သူယူသွားတယ်အဲ့ယူသွားပြီလို့ဆိုရင်တော့အဲ့ဒီယူသွားတာလေးကနေအစပြုပြီးတော့ယူနေတယ်သူကအတိတိလာကိုရောက်လာတယ်အဲ့တော့ဒီတိလာကိုရောက်ဖို့အချင်းချင်းလေးဟာတော့ရှင်အလိုဆုံးပါပဲဒီတော့ဒီဒီလာတော့ရောက်ဖို့အချင်းချင်းကိုအလိုဆုံးဖြစ်တဲ့အချင်းချင်းကိုချင်းနဲ့ချင်းနဲ့ပြောတာတော့ဟိုသောသောကြရဲအပြတ်တားကြရတယ်ဆိုတော့ပြောကောင်းဘူးလို့ပြောခဲ့တယ်ဟောကြားချက်အဲ့ဒီဟောကြားချက်တွေစီကိုဘလောက်ပဲပြောချင်းပြောချင်းဘလောက်ပဲအဲ့ဒါတွေကိုခံယူချင်းခံယူချင်းစိတ်ထဲကနေမဖြောင်းနိုင်သေးလို့ခံယူနေတယ်ခံယူပါတယ်ကျုံနဲ့နေမှာပါပါသေးသူပြောတယ်လို့နဲ့မှာပြုတ်တယ်လို့နဲ့မှာနေတယ်လို့နဲ့မှာပါပါသေးနဲ့လို့ဆိုတာမျိုးတန်းနေနေများကြီးဒါသာရှိပြည့်ပြည့်ကြပါဒါတော့ဖြင့်အဓိပ္ပာယ်ပေါ်သွားဖို့ရရဲ့အကြောင်းပါပဲလို့ပြောတော့အဓိပ္ပာယ်ပေါ်တာသူတက်ပြီဆိုရင်သိချတော့သူဒီစိတ်တာအဓိစိတ်တာကိုသူရောက်ပြီဆိုရင်လည်းစိတ်သာချတော့အဓိပ္ပာယ်ပေါ့ကဲအဓိပ္ပာယ်အဓိစိတ်တာအဓိပညာသုံးခုလာတကယ်စုံပြီးပေါ့ဆိုရင်ဒီလိုတော့သူချတာဒီလိုကတော့ရှေ့ဆက်ပြီးကြလားငဲဆိုင်ငဲဆိုင်နဲ့နေလို့ရှိရင်နေကြတာပဲရှိတယ်သူကတော့အရိယာဖြစ်တာတော့တောင်လျှောက်တော့အဲ့တော့အဲ့လိုမျိုးလိုဖြစ်တယ်ဘယ်လိုမှပြန်မလျှောက်နိုင်တဲ့အရိယာဖြစ်ပေါ်ရောက်ပထမဆုံးလန့်ခင်းပေးဖို့ရတော့သိကြီးကြီးကျယ်ကျယ်ကြီးလည်းပို့ပါဘူးဒီတရားမဟုတ်တက်တက်ပြရအတွက်ဘုရားမပြောဘူးလို့ပြောတဲ့စကားတွေကိုမပြောချဖို့အပိုင်းဆိုင်ရာဖြစ်ကိုညံ့ဆုံးရှိကြများနဲ့ဘုရားတကယ်လည်းဆက်ပြပေးရလို့ဟုတ်တယ်ဒါတက်လက်ဆက်ရည်ကဘာလို့ပေါ့လို့ပြောပြချင်လို့ပို့ပါတယ်တကယ်တော့ဒီအပြာကတာတရားတွေဟာသူများတူတူပြောကြတယ်သူများတူတူကတော့ပိဋကသုံးပုံနဲ့လုပ်နေတာသူတို့ကအပြာကတာတရားတရားလုပ်တာပြောလို့ဒီလိုတော့ပြောကြတယ်ပြောရတယ်တကယ်တော့အပြာကတာတရားကတကယ်ပိဋကသုံးပုံနဲ့မှာစကားတွေကိုချိုးလိုက်ချင်းတစ်ခုနဲ့ချိုးမပြောတဲ့စကားတွေပြောတဲ့စကားတရားမပြောတဲ့စကားကိုလည်းတရားပြောမပြောဘူးလို့ပြောတရားပြောတဲ့စကားကိုလည်းတရားပြောသူကပြောတယ်ပြောပြောပြောတယ်လို့ပြောတဲ့ကအရိယာဖြစ်တာ။မပြောဘူးလို့ပြောတဲ့ကအာရကတာဖြစ်တာ။အာရကတာကိုပြောဝဲနေတဲ့အရိယာဖြစ်တာ
အရိယသစ္စာကိုရောက်ရင်အာရကတာကိုပြောရနေတယ်အာရကတာဆိုတာမသိဘူးလို့ဆိုရင်အရိယသစ္စာပြရမယ်ရှိအဲ့လိုကိုဖြစ်တယ်လို့ကြည့်သူတို့နဲ့ခုရတော့ကျင်းနှခွန်းသာဆိုတာတခွန်းနဲ့ရဲ့ဒါတခွန်းလောက်ထားတယ်ဗျာတခွန်းနဲ့ကိုနှခွန်းလောက်ထားတယ်နှခွန်းကိုဘာလို့လောက်ရတာလဲမသိဘူးသူကဝေခါဦးကြီးပြောမစင်တော့အကောက်ပြောတဲ့သဘောနဲ့ပြောတာလို့ပြောအာရကတာပြောတာဟာအရိယသစ္စာပြောတာအရိယသစ္စာပြောတာဟာလည်းအာရကတာပြောတာတော့အာရကတာနဲ့အရိယသစ္စာတူတူပဲကြီးကြီးပါတကယ်တော့အဲ့ဒါလေးကိုအခုဘုံကြည့်ကြလားသူများတွေကိုလမ်းညွှန်ကြတယ်ဒီအတိဒီလာပေါ်တက်ဖို့ဆက်ရှင်းအရေးကြီးဆုံးပဲလို့ဆိုတာမျိုးလေးအများကြီးပြီးတာလို့ပြောတယ်ဘုရားဆိုလို့ရှိရင်